ရန်ကုန်တောင်ပိုင်းခရိုင်တန်လျင်မြို့နယ်ဖယာကုန်းကြေးရွာ၆လမ်းတော်လမ်းမကြီးပေးရှိကျူကျော်တဲများနဲ့ဆိုင်ခင်းများအားအောက်တိုဘာ28ရက်နေ့နောက်ပိုင်းကဖေရှားရှင်းလင်းဆောင်သတင်းထုတ်ပြန်ခဲ့ပါရယ်အဆိုပါသတင်းထုတ်ပြန်ချက်နဲ့ဆက်လင်းနေလူမှုကွန်ရက်ပေါ်ကသဘောထားမှတ်ချက်များကအခြေအနေမှန်များကိုဖော်ပြနေတာတွေ့ရပါတယ်အန်ကူဝင်းဆိုတဲ့ပုဂ္ဂိုလ်ကအဲ့တရားအောင်မှာအလှတခုသွားလုပ်ဖို့အရင်ကြိုရောက်နေတာနဲ့ဖဲဝိုင်းသွိုင်းမိတာရှမ်းကူမီရိုက်နေကြတာရှစ်နှစ်သိန်းနောက်သုံးသိန်းထိုးတဲ့လူနဲ့ sheet တသိန်းနောက်နှစ်သိန်းထိုးတဲ့ဝိုင်းကိုငေးကြည့်မိပြီသူတို့ကိုလှူဖို့တောင်ကို့ဟာကိုရှက်မိသွားတယ်ကိုရီတောင်ဘဝမှာတစ်ခါမှအဲ့လောက်မထိုးဘူးဟုလို့သူ့ကိုတွေ့ဖြစ်ရလေးကိုမှတ်ချက်ပေးထားပါဗါမောင်း APM ဆိုတဲ့လူငယ်တဦးကဖြတ်တင်လာကြပြီးခိုးဆိုးလူနိုင်တွေအယံပေါ်ပိုင်ရှင်ရှိတဲ့နေရာတွေကိုလည်းအတင်းဝင်ပြီးအိမ်နေစားဖေခိုင်းရင်ကျိန်းတဲ့ကို့ချင်းမစားတာမဟုတ်ပေမဲ့ငါကိုယ်တည်းကသူတို့နေရာမှာမဟုတ်တာလို့မှတ်ချက်ပြူထားပြန်ပါတယ်ဂျွန်မက်ဆိုသူက democracy လို့ကျင်းနေဒါကပါလဲဘယ်အစိုးရဖြစ်ဖြစ်စီကန့်ရှိရမယ်စနစ်ရှိရမယ်လူစီးလူကန့်နဲ့ဥပဒေကိုလေးစားရမယ်အလကားရလို့နေမဲအချောင်ရလို့လုစားမယ်အရေးကြုံရင်မီဒီယာခေါ်မယ်ရက်ခွက်ထဲကဂျူးဆိုပဝင်းကျင်ကိုလူမထင်ဥသိမ်းစိန်လက်ထက်ကစပြီးဥပဒေကဂျူးကိုကြောက်ရတယ်နော်ဂျူးရှင်နာတစ်ခုတော့မှန်နေတင်တာပဲပြဟုတ်မှတ်ချက်ဖြူတာကြောင့်ပေါ်ပြလိုက်ရပါရဲ့ရှင်